Now the finally era da chanaw lo covid ji pii twa ye chanaw bari set phin mle so le ha le chanaw lo set pi lo swin le ba me so lo da covid phit sin kala ma chanaw lo a shi ma lo chanaw lo ri pyaw ka bi bi belo ri chanaw lo business thi de workforce belo phit le oss belo lo na operation style ni belo pyaw le pi a da ri ye now the set twa ka chanaw crisis management go belo lou ja ma le anagat de pyin sin mu ri chanaw lo ga sin sa de aku now the bai ya lo chanaw lo ba lou mle so covid ji pii twa bi bero pii nyaw lo chanaw lo ma ti de do do pii twa me chain kala ta khu yaw lo shin belo si wai lungan ni ya bon phit la bi lo ba ya ri ga do slow down phit twa me ba ya ri ga do atit that paw la me so la chanaw lo swin le twa ba me so di bai le ma lo chanaw a yin song sa bi swin le pi ba me pi yin lo chan ne chanaw lo sia ri set bi lo swin le pi ba le အဲ့တော့ဘုံဖြစ်သွားမဲ့လုပ်ငန်းအနေနဲ့ကျွန်တော်တို့ကစပြီးစဉ်းစားလို့ရှိရင်ဒီအချိန်မှာဆံမရနာလည်းပြောသွားတယ် online teaching တွေ LMS တွေဘုံဖြစ်ပါလိမ့်မယ်အဲ့တော့ learning management system တိဆောက်တဲ့ပုံကိုယ်တွေဘုံဖြစ်လာပါလိမ့်မယ် online teaching တွေကတော့မတရားဘုံဖြစ်ပါလိမ့်မယ်အခုတော့မှဘုံအဆင့်ကိုရောက်နေပြီဆိုတော့အဲ့တော့တခုရှိတာကကျွန်တော်တို့မှပြောလို့ပြောတာရှိပါတယ်ဘုံပြီးဟို blessing ပေါ့နော်စပြီးတော့စမ်းပွင့်လာတယ်ပြီးရင်ဘုံတကာတအားကြီးထွားလာတယ်ပြီးရင်ဘုံပြီးရင်တော့ကျွန်တော် best ဖြစ်ဖို့ပဲကြံပါတော့တယ်ဆိုတော့အဲ့အချိန်မှာ bus ဖြစ်သွားပြီးတော့လုံးဝဝုန်းဆိုပြီးပြုတ်ကျသွားတဲ့အနေအထားမျိုးမရအောင်တော့ကျွန်တော်တို့အဲ့မှာ view ဆက်ရပါလိမ့်မယ်ဒီ teaching learning ဘိုင်းနဲ့ပတ်သက်လို့ဆောင်ရွက်နေတဲ့လူများနောက်တစ်ခုက clinic service တွေဘွန်ဖြစ်လာနိုင်ခြင်းရှိပါတယ်အဲ့တော့ organization မှာ cleaning ဆိုတော့ကျွန်တော်တာမန်လေးရုံးခန်းလေးတွေဟိုချမ်းလေးတိုက်အိမ်နာလေးတွေဆေးမဟုတ်ဘဲနဲ့ခုနက infection တွေ disinfection တွေပါလုပ်ပေးတဲ့ clinic service တွေကအဲ့အချိန်မှာတော်တော်လေးကိုဖွံ့ဖြိုးလာနိုင်ခြင်းရှိတယ်လို့ကျွန်တော်တို့ကသုံးသပ်တယ်ဆိုတော့အခုမှလုပ်ငန်းစတင်တဲ့သူများအဲ့ဘက်ကိုလှည့်ထားလို့ရပါတယ်နောက်တစ်ခုကတော့ကျွန်တော်တို့အားလုံးသိနေတဲ့ digital marketing ကအခုအချိန်ဒီမှာတော့တော်တော်အရှိန်ကောင်းတဲ့ digital marketing တွေ promote လုပ်နေတာရှိပါတယ်ဆိုတော့ဒီဟာဒီ covid ပြီးရင်လည်းအဲ့ဒါကဆက်လက်ပြီးတော့ဘုံဖြစ်နိုင်မဲ့လုပ်ငန်းလို့ကျွန်တော်ကတော့ယူဆပါတယ်ဒါကျွန်တော်တူတဲ့ရဲ့ public အမည်ပေါ့နော်နောက်တစ်ခုကဘာလဲဆိုရင် virtual assistant လို့ပြောတဲ့ကို company အဖွဲ့အစည်းပါတချို့ position တွေတချို့လူတွေကိုခန့်မထားတော့ဘူးခန့်မထားတော့ဘယ်နဲ့ကျွန်တော်ကဒီ virtual အနည်းလမ်းနဲ့ပဲချိတ်ဆက်ပြီးတော့အဲ့ဒီလူတွေရဲ့အကူအညီတွေပံ့ပိုးမှုတွေရယူရမှုတွေဖြစ်လာနိုင်ပါတယ်အဲ့တော့အထူးသဖြင့်ကျွန်တော်ကဘာတွေရှိလာနိုင်လဲဆိုလို့ရှိရင် research နဲ့ပတ်သက်တဲ့အပိုင်းတွေ social media နဲ့ပတ်သက်လို့ကျွန်တော်တို့ကကိုင်တွင်မဲ့ပုံကိုယ်တွေအမှကျွန်တော် page admin ကိုင်တာမျိုးပေါ့နော်ဒါမျက်စိနဲ့မြင်တာအောင်ပြောရင်နောက်တစ်ချက်က HR နဲ့ပတ်သက်တဲ့တချို့ function တွေဆိုလို့ရှိရင် HR ဒီရဲ့လို့ကျွန်တော်ကဒီအများကြီးမခန့်တော့ဘဲနဲ့တချို့ function တွေကိုကျွန်တော်ကအပြင်ကိုအပ်လိုက်တဲ့ဟာမျိုးတွေနဲ့ကျွန်တော်တို့ကဒီ virtual နီးလမ်းတွေတုံးလာတာမျိုးတွေရှိလာနိုင်တယ်နောက်တစ်ချက်ကဒီ consulting တွေပေါ့နော်အရင်တော့က consulting လုပ်တဲ့လူတွေ consultant တွေဆိုတာဒီ business ကို direct ထိုင်ပြီးသွားပဲမယ်နောက်ပိုင်းမှာကျွန်တော်တို့ကဒီ virtual တွေနဲ့ဒီ online platform တွေပေါ်နေသွားတဲ့ဟာတွေကလည်းအများအပြားဖြစ်လာနိုင်ခြင်းရှိတယ်တချို့ဆိုလို့ရှိရင်ဒီတိုင်းဟို online business ဟို consulting လုပ်ပေးနေတဲ့ဟာမျိုးတွေကလည်းပိုပြီးတော့ထွန်းကားလာနိုင်တယ်လို့ကျွန်တော်ကတော့မြင်တယ်ပေါ့နော်ဆိုတော့နောက်တစ်ချက်ကဘာလဲဆိုတော့ကျွန်တော်တို့ပတ်စံတွေကို cash သုံးတာကနည်းလာပြီးတော့ mobile money တွေ e wallet တွေလုပ်တဲ့ဟာတွေကတော်တော်လေးထွန်းကားလာမယ်လို့မြင်တယ်။အဲ့ဒီလုပ်ငန်းတွေကိုစတင်ဖို့အတွက်ပြင်ဆင်နေတဲ့ဒီ developer တွေအနေနဲ့ကလည်းအဲ့ဒီအချိန်မှာစမ်းပွင့်လာနိုင်ခြင်းရှိတယ်ပေါ့နော်။ပြီးရင်နောက်တစ်ခုကတော့ work from home တွေကဆက်ပြီးအသက်ဝင်နေနိုင်တယ်။တချို့ company တွေက work from home ကိုအရသာတွေ့သွားတဲ့ company တွေအများကြီးရှိတယ်။ဒါကျွန်တော်တို့မသိလို့ပေါ့နော်။ဆိုတော့အဲ့ဒါ work from home အရသာတွေ့သွားတဲ့ company တွေကဆက်ပြီး work from home ဆက်လုပ်ပါလိမ့်မယ်။ဒါဆို work from home နဲ့ဆက်ဆက်ပတ်သက်တဲ့ work from home လုပ်ဖို့အတွက်လိုအပ်တဲ့ပစ္စည်းကိရိယာတွေကိုတင်သွင်းရောင်းချတဲ့လုပ်ငန်းတွေဒီလည်းဘုံဖြစ်လာနိုင်တဲ့အနေအထားမှာတော့ကျွန်တော်တို့မြင်မိရတယ်เนาะဆိုတော့နောက်တစ်ချက်လေးကတော့ကျွန်တော်ဒါဘုံဖြစ်လာနိုင်တဲ့ဟာလေးတွေကိုကျွန်တော်ကတော့ဒီတိုင်းလေးပဲအတူတူလေးပဲကျွန်တော်အဆုံးမိသွားတာပေါ့เนาะနောက်တစ်ခုကတော့ slow ဖြစ်သွားနိုင်တဲ့ဟာတနည်းအားဖြင့်လုပ်ငန်းလှုပ်ဆောင်မှုတွေနည်းနည်းနှေးကွေးသွားနိုင်တဲ့ဟာဘယ်ဟာတွေရှိလာနိုင်လဲဆိုရင်တော့ကျွန်တော်ကတော့ဘာလို့မြင်လဲဆိုလို့ရှိရင် recruitment service တွေပေါ့เนาะအဲ့တော့ recruitment service တွေကဘုံဖြစ်လာနိုင်တဲ့အထက်မှာလည်း recruitment service ကိုကျွန်တော်စဉ်းစားလို့ရတယ် slow မှာလည်း recruitment service စဉ်းစားလို့ရတယ်ဘာလဲဆိုလို့ရှိရင် recruitment service ဆိုလူတွေကပြုံတိုးလာနိုင်တဲ့အနေအထားရှိတယ်အဲ့ဒါကြောင့်ကျွန်တော်ကဘုံဖြစ်နိုင်တယ်လို့စဉ်းစားလို့ရတယ်ဒါပေမဲ့အဲ့ဒါပြုံမဲတိုးတယ်အဲ့လူတွေအလုံးရဖို့ဆိုတဲ့ပြဿနာရှိတယ်အဲ့တော့အဲ့လူတွေလာလျှောက်တဲ့လူတိုင်းကအလုံးမရဘူးသိကြတာကအလုံးမရတဲ့အချိန်မှာဘာကြောင့်အလုံးမရဘူးဆိုတော့နောက်ဆက်တွဲ issue တွေကဆက်ပြီးတော့ရှိလာနိုင်တယ်ဆက်သွားပြောသလိုဒီ certificate စုပြီးတဲ့ပြဿနာတွေဟာဟိုတင်တန်းကြော်ညာတွေကကြောက်ဖို့ကောင်းတယ်နော်ကျွန်တော်အဲဘာလဲရာထူးကြီးကြီးရပြီးတော့လာစားကောင်းကောင်းရမယ် MBA တင်တန်းပေါ့ဒါမျိုးတွေလာတာအဲ့တော့MBA တင်တန်းပြီးမှကျွန်တော်ရာထူးကြီးကြီးရမှာလားလာစားကောင်းကောင်းရမှာလားဆိုတဲ့မျှော်လင့်ချက်တွေနဲ့အဲ့ MBA တွေစွတ်ကန်ပြီးတော့စုပြုံပြီးတက်တာမျိုးတွေလည်းအများကြီးရှိတယ်ဆိုတော့အဲ့ဒါတွေကအဲ့ဒီကာလရောက်ရင်ကျွန်တော်တို့ကဒီဟာတွေများပြားနေတဲ့ဟာရဲ့ effect ကိုကျွန်တော်ပြန်ရိုက်လာလိုက်လို့ရှိရင် recruitment တွေကလူတွေခေါ်ကားခေါ်ဤအလုပ်မရဆိုတဲ့ပြဿနာနဲ့ကြုံတွေ့ရင်အဲ့မှာလက်ရှိကို recruitment လုပ်နေတဲ့လုပ်ငန်းကြီးတွေကအချို့တစ်ဝက်ဒီပြန်ပြီးတော့downsizing တွေပြန်ဖြစ်သွားနိုင်တဲ့ဟာမျိုးတွေဖြစ်လာနိုင်တယ်လို့ကျွန်တော်တို့ယူဆတယ်။နောက်တစ်ချက်လေးကတော့ဗာလဲဆိုလို့ရှိရင် training school တွေဒီဘက်မှာကျွန်တော်ကပြောခဲ့တယ် teaching
ne patat de ha yi thong ga la nai ne LMS si thong ga la yi a lo chano pyo tin na ga online ne patat de teaching learning ni di bon phit la nai bin me di training school di training tin nan chang yi di a ni ne slow phit twan nai ne ha yi chi de ba chang le so yin di training loka tin nan chang loka di red ocean mho chano a myin ya so brown ocean phit ni neon ni mho do ko chano nyu de a sin taung yauk twa bi a the a tan ko chano di chain ma da ho fighting di phit ni de zee di ma taya cha ni de diploma course saung ma 2000 kwae ne tet lo ya de ha myu di phit la de အဲ့တော့ဒီညမှာကြော်ညာလေးဝင်ကျင်တယ်ကျွန်တော် online သင်တန်းတွေသင်တယ်ကျွန်တော်သင်တန်းတွေက3000ကျွန်တော်အခါတလေကျရင်စကူပေါင်းရဈေးကကျွန်တော် 2000 ခွဲလို့ပါလို့ short ပေးတယ်အဲ့ထက်ကအဲ့အောက်ကိုကျွန်တော်တောင်းတောင်းမစင်းဘူးအဲ့တော့မတက်ချင်တွေတက်ချင်တဲ့လူတက်ဆိုပြီးကျွန်တော်တော့ချတယ်အဲ့တော့ diploma လူဟာမျိုးတောင်မှ 2000 ခွဲနဲ့တက်လို့ရတဲ့ဟာမျိုးတွေဖြစ်လာတယ်ဆိုတော့အဲ့သင်တန်းကြောင့်လောကကြီးကတော်တော်လေးကို crowded ဖြစ်ပြီးတော့ strategy တအားများပြီး slow down ပြန်ဖြစ်နိုင်ချေရှိတယ်လို့ကျွန်တော်တို့ယူဆတယ်ပေါ့နော်နောက်တစ်ခုကတော့ manufacturing မှာအဲ့တော့ကွန်ထရိုးလုပ်မှုတွေနဲ့ပတ်သက်လို့ရှိရင်ကျွန်တော်တို့ဘာတွေဖြစ်လာနိုင်လဲဆိုလို့ရှိရင် labor intensity တွေ short ချလာနိုင်တဲ့ပြဿနာကျွန်တော်တို့ကြုံတွေ့ရနိုင်တယ်။လက်ရှိက covid ဖြစ်လာတဲ့အချိန်မှာဒီ labor issue တွေအများကြီးကြုံတွေ့ရတယ်။လုပ်ငန်းရှင်တွေအဲ့မှာတစ်ချက်ကြောက်သွားပြီ။ကြောက်သွားရင်ကျွန်တော်ကလုပ်သမားတွေအများကြီးနဲ့အလုပ်လုပ်တဲ့နည်းလမ်းကိုရှောင်ပြီးတော့စက္ကရိယာတွေကိုအစားထိုးတဲ့ဟာတွေဖြစ်ကောင်းဖြစ်လာနိုင်တယ်လို့ကျွန်တော်တို့ကမြင်တယ်။ဆိုတော့ဒီစက္ကရိယာတွေကိုနဲ့လူတွေနဲ့ဂျားမှာအပြောင်းလဲ transformation တစ်ခုလုပ်တဲ့အချိန်မှာဒီ production လုပ်ငန်းကြီး manufacturing လုပ်ငန်းကြီးအနည်းငယ် delay ဖြစ်သွားနိုင်တယ်ပြီးရင်တစ်ချိန်ရောက်လို့ရှိရင်တော့သူတို့ပြန်တက်သွားလိမ့်မယ်ပေါ့နော်ဒါက covid လွန်မှာတော့ slow down ဖြစ်သွားနိုင်တဲ့အနေအထားဒီသူတို့ဒီလည်းအကြောင်းချက်တစ်ခုအနေနဲ့ပါတယ်ဘာကြောင့်လဲဆိုရင်ကျွန်တော်စောစောကပြော labor intensive ကို short ချပြီးတော့ automation ဘက်ကိုလှည့်သွားမယ်အချိန်မှာ slow ဖြစ်သွားနိုင်တယ်လို့ယူဆရပြီးမှကျွန်တော်ဆွေးနွေးတာဖြစ်ပါနောက်တစ်ခုကတော့ startup ပေါ့နော်ကျွန်တော်အသစ်ဖြစ်လာနိုင်တဲ့စမ်းပွင့်လာနိုင်တဲ့လုပ်ငန်းတွေအနေနဲ့ဆိုလို့ရှိရင်တော့ကျွန်တော်တို့ကစောစောကရှိမှပြောခဲ့သလိုပဲonline ကနေပြီးတော့မှကျူတာလုပ်ပေးတဲ့နည်းလမ်းတွေ online ကနေ coaching လုပ်ပေးတဲ့ဟာတွေထွန်းကားလာနိုင်တယ်။ဥပမာဆိုပါစို့ဟင်းချက်ချင်တဲ့ဆိုလို့ရှိရင်အဲဟင်းချက်တဲ့ coaching ဟင်းချက်တဲ့ tutoring လုပ်တဲ့ကျွန်တော်က platform လေးတက်လိုက်လို့ရှိရင်ဘာဟင်းချက်ချင်လဲဆိုရင်သူ online ကနေ direct live ညွှန်ကြားပေးတာမျိုးဒါမှမဟုတ်ရှင် live ဒီ video file လေးနဲ့တင်ပေးထားတာမျိုးကျွန်တော်တို့ကြုံတွေ့လာတယ်။အခုဆိုကျွန်တော်ယောဂလေ့ကျင့်ကြရတယ်။အဲ online tutoring နဲ့သွားနေတာဆိုတော့ဒီလို service မျိုးတွေကတက်ပြီးတော့ထွန်းကားလာနိုင်ဖို့ရှိတယ်။နောက်တဲ့အသစ် service တွေသူတို့ဖြည့်ဆည်းပေးတာမျိုးတွေပေါ်လာနိုင်တယ်ပေါ့နော်။နောက်တစ်ချက်ကတော့ကျွန်တော်တို့ဗာလဲဆိုလို့ရှိရင်ဟိုဒီ branded နဲ့ပတ်သက်တဲ့အပိုင်းတွေနောက်ခါဒီ ID နဲ့ပတ်သက်တဲ့အပိုင်းတွေပေါ့နော်အဲ့တော့တချို့ company တွေက cloud based တွေနဲ့သွားကြတယ်အဲ့ဒီမှာ ID သမားတွေတစ်ခါတည်းခေါ်ပြီးတော့သွားတယ်အနာဂတ်ကာလမှာကျွန်တော် freelancer တွေအများကြီးသုံးလာနိုင်ကြရှိတယ်လို့ယူဆတယ် ID နဲ့ပတ်သက်တဲ့အပိုင်း HR နဲ့ပတ်သက်တဲ့အပိုင်းနောက်တစ်ခါဒီ cleaning နဲ့ပတ်သက်တဲ့အပိုင်းစသဖြင့်လုပ်ငန်းနဲ့ပဲအားလုံးမှာ freelancer တွေအများကြီးသုံးလာနောက်တစ်ခါ digital marketing နဲ့ပတ်သက်တဲ့အပိုင်း content writing ရေးတာတွေ page admin လုပ်တဲ့ဟာတွေအဲ့ဒါတွေအားလုံးဒီကျွန်တော်တို့ကအနာဂတ်ကာလရဲ့ startup တွေဒီအဖြစ်စမ်းပွင့်လာနိုင်တဲ့လုပ်ငန်းတွေအများကြီးဖြစ်လာနိုင်ရရှိတယ်ဆိုတော့ဒါကလက်တလောအနေထားအရကျွန်တော်တို့ကဒီအချင်းကာလာလေးတစ်ခုမှာကျွန်တော်သုံးသပ်ပြီးတော့တင်ပြတာဆိုတော့ကျွန်တော်တို့ page တက်တွေကျွန်တော်တို့ရဲ့ဒီ participant တွေ audience အနေနဲ့ကဘာတွေဘုံဖြစ်လာနိုင်ဘာတွေ slow ဖြစ်နိုင်လဲဘာတွေကတော့အစ်စ်ပေါ်လာနိုင်လဲဆိုတာလေးကိုတော့အရှိအမြုပ်ကျွန်တော်တို့ဒီကနေ idea generation ရသွားနိုင်တယ်ဒီပုံမှာမူတည်ပြီးတော့ကိုယ့်ရဲ့ career development ကိုဆက်ပြီးစဉ်းစားနိုင်တယ်လို့ယူဆပါတယ်ဆိုတော့ဒါကဒီဘိုင်းနဲ့ပတ်သက်လို့ကျွန်တော်ဆွေးနွေးမှုတွေဒီလောက်နဲ့ပဲလာပါမယ်ဆိုတော့ဒီဟာလေးနဲ့ပတ်သက်လို့ဆရာမရတနာရဲ့ဆွေးနွေးမှုလေးကိုဆက်ပြီးတော့ဆွေးနွေးပေးပါအောင်ခင်ဗျဟုတ်ဆရာကဆွေးနွေးတော့တာတော်တော်များသွားပြီမကြံတော့ဘူးလားဆရာရှိသမျှအကုန်ဆွေးနွေးသွားတာဆိုတော့ဟုတ်ပါဘူးကျွန်တော်ဟိုဘယ်လိုပြောရမလဲဟို20 skills for the 21st about 20 skills for the 21st century is a six star အုပ်ထည့်ရလို့ပဲပေါ့နော်ဘာပါလဲဆို nobody knows what the future look like ဒီလားတကယ်တော့ကျွန်တော်တို့ဒါတွေလဲဟို prediction တွေပေါ့နော်ဆရာလဲ predict လုပ်တယ်ကျွန်မဆိုလဲ predict လုပ်တာပဲငါရဲ့ present direction တွေဘယ်လိုသွားရင်ကောင်းမလဲဘယ်လိုလုပ်ရင်ကောင်းမလဲဆိုတာဒါပေမဲ့ actually nobody's known ပေါ့နော်ကျွန်တော်တို့ဘယ်သူမှဒီဟာကိုမသိနိုင်ဘူးပေါ့နော်ဒီလားဆိုဆရာနဲ့မတူတဲ့ message လေးတစ်ခုပဲပေးလိုက်ပါမယ်ဘာလို့ဆိုတော့ကိုကျွန်မထပ်ပြီးပြောလိုက်လို့ရှင်ကိုတင်လို့အောင်မပြောကြမှာပဲနေနေပဲနော် important role ကဘာလဲဆိုတော့ကိုဘယ်လိုမျိုးဒီလိုမျိုးပေါ့နော် resilient ကိုကိုရဲ့ organization အတွက်ပဲဖြစ်ဖြစ် resilient ကဒီချိန်မှာအရင်အရေးကြီးလာတယ်ရေးကြည့်လာရဲဆိုဒီ mental well-being နဲ့ non physical and mental well-being is the first and then the resilient ပေါ့နော်ကိုယ့်ရဲ့ကိုခန္ဓာရည်ရှိဖို့ဘလို့အခြေအနေမျိုးပဲကြုံလာတာခန္ဓာရည်ရှိဖို့ရယ်ကိုပြန်ပြီးဖြည့်တင်းထားဖို့ရယ်နော်ဟိုအဓိကက mindfulness ကကိုယ်နဲ့ကပ်နေဖို့ပေါ့ don't worry too much about the future don't worry about the past as well stay in the moment stay in the present no judgment န
เนาะဘလို့ဟာ judgment မလုပ်ဖိုင်နဲ့ဘလို့ judgment မှုမလုပ်ဖိုင်နဲ့ okay ဘလို့အခြေအနေမျိုးကြုံလာလားငါဘလို့အခြေအနေမျိုးကြုံလာလားငါဒီယက်တည်နိုင်လဲသူဖြစ်ရမယ်ဆိုတဲ့ဟာကိုကျွန်တော်တို့ practice လုပ်ဖို့လိုပါတယ်နောက်တစ်ခုကကြတော့ကျွန်တော်အခုပြောသွားတဲ့အထက်မှာ resilient ပါတယ်နောက်တစ်ခုကကြတော့ကျွန်တော်တို့ adaptabilities เนาะအခုဆိုလို့ရှိရင်ကျွန်တော်ခုနကပြောသွားတဲ့အထက်မှာပါကျွန်မဒီ planning နဲ့ပတ်သက်အမှန်ပါဆိုလို့ရှိရင်အရာ adapt လုပ်ရတယ်ကိုပေါ့ပေါ့ဆရာကျင်ညာလို့ပဲကျမလည်းကျင်ညာကိုပြုပါကျမလည်းသင်တန်းနေတင်ပါတယ်အဲ့တော့ကျမရဲ့ page မှာ source definitely page မှာကျမသင်တန်းကအများကြီးမဟုတ်ပါဘူးကျမမှာသင်တန်းသုံးခုပဲရှိပါတယ် total person ဆိုတဲ့ course ရဲ့နောက် business english ရဲ့နောက် youth development program ပေါ့နော်သုံးခုရှိပါတယ်ကျမတော့စိတ်ကောက်မရှိပါနဲ့ကျမသင်တန်းနေအကုန်လုံး9000ဖြစ်ပါတယ်9000ဆိုချော့လည်းမချော့ပါဘူးကျမကျော်ပြီးရောနည်းနည်းအရင်တော့လည်းမနေပါဘူးလူတစ်ခါတစ်ခါဟိုဘာလို့တင်တဲ့ခုဆိုလို့ရှိရင်တော့ဟိုတရာလောက်တော့တရာပေါင်းချင်း90တရာပေါ့အဲ့ထက်လည်းကျွန်မကလည်းခတ်ပါအောင်အဲ့တော့ကျွန်မလည်းတင်တဲ့နေတင်ပါတယ်အဲ့တော့ဟိုလေ့လာချင်လို့ရှိရင်ဝင်ပြီးတော့လေ့လာလို့ရပါတယ်အဲ့လိုအဲ့တော့ကျွန်တော်တို့ကအဓိကအရေးကြီးတာ resilient အရေးကြီးရယ်နောက်ထပ်တစ်ခုကကျတော့ adaptation ဘလို့အခြေအနေမျိုးမှာ adapt လုပ်နိုင်အောင်လိုက်ပြီးတော့ adapt လုပ်နိုင်အောင်နောက်တစ်ခုက flexibility ပေါ့နော် flexibility 21st century skills တဲ့မှာကြာ other soft skills တွေထပ်ပေါ့နော်ကိုယ့်ရဲ့ကို internal management နဲ့ self management မှာအဲ့သုံးခုကအရင်ကိုအရေးကြီးပါတယ်အရင်အရေးကြီးတဲ့အတွက်ကြောင့်မလို့ဟာဒီနေ့ဟုတ်ပြီပြောမလဲလုပ်ငန်းတွေစတော့ ਆ ဆိုလို့ရှိရင်ကျမကတစ်ခါတည်းကြောက်လို့ရှိရင်ကျမရဲ့ mood ကအရင်အလိုမျိုးပေါ့နော်အရင်လေတောကတွေရောက်ပြီးတော့လုပ်နေတဲ့လုပ်တွေအဆင်မပြေတဲ့အခါမျိုးတောကတွေရောက်ပြီးဒီနေ့ငိုတယ်နောက်ဒီနေ့မှရည်တယ်အဲ့တော့အခုဆိုလို့ရှိရင်ကျမကဘာနဲ့တူလို့ဆိုငိုလိုက်ရည်လိုက်ငိုလိုက်ရည်လိုက်အဲ့လိုဇလန်းနေတာ stand up လုပ်ခဲ့တော့အရင်ဖြစ်တယ်ပေါ့နော်အဲ့တော့အခုဆိုရင်ကျမအမျိုးသမီးအသင်းနဲ့နောက်ဘက်ကျတော့ဒီ Ministry of Finance and Planning ပေါ့နော်အဲ့အဖွဲ့နဲ့ဟိုဟာပေါ့နော်အဲ့ government bodies တွေနဲ့ကျမတို့ကဒီ startup business တွေကိုနိုင်ဟိုဟိုဟာပေါ့နေနေဒေသလိုက်ပေါ့မကွေးလို့နောက်ပြီးတော့ကြောက်ဖြူလို့အဲ့လိုမျိုးပေါ့နော်မော်လမြိုင်လို့ဒါတွေကိုကျမတို့ကဟို mentoring လုပ်ပေးနေတဲ့ program တွေနဲ့နောက်တခြား program ဆွဲပေးတဲ့ဟာတွေကျမအခုလုပ်ပေးနေတယ်ပေါ့။ဘာကြောင့်လုပ်ပေးနေလဲဆိုတော့ကျမအရန်ကိုချင်းစားလို့ကိုကိုတိုင်းကလည်းဒီနေ့မှာအရန်နေပျော်နေလိုက်နောက်နေ့မှာငိုလိုက်ယူလိုက်အဲ့လိုမျိုးတွေကိုကလည်းဖြတ်သန်းခဲ့တာဆိုတော့ပေါ့နော်။အဲ့တော့ကျမတို့ကမျိုးမကြုံရအောင်လို့အကုန်လုံးဒီ3ချက်ပေါ့နော်။ကိုယ့်ရဲ့3ချက်ကလေးအဲ့3ချက်ကလေးကိုတေးချလိုက်လို့ကြပါအဲ့ဘာလဲဆိုကြတော့ကို skill set တွေကလည်းကိုလုပ်ပြီးဆိုတဲ့အခြေအကြောင်းလို့ရှင်းအခုချိန်ဒီကျွန်မ PhD လို့ Doctorate Program လို့ကျွန်မဆက်မတက်ဖြစ်ဘူးဘာကြောင့်မတက်ဖြစ်လဲဆိုတော့ကျွန်မဒီပညာရေးကိုကျွန်မစိတ်ဝင်စားလို့ကျွန်မတေချာစနစ်စားလေ့လာခြင်းလို့ဒီ subject matters ကလည်းကျွန်မလေ့လာနိုင်နောက်ပြီးတော့အချိန်ပေးသင့်တဲ့အရာတစ်ခုဖြစ်တယ်လို့ကျွန်မခံယူတော့မှကျွန်မလုပ်တယ်ဘယ်တစ်ခုရအောင်မှကျွန်မမလုပ်ဘူးအဲ့တော့ knowledge တစ်ခုကိုလိုချင်တယ်ဆိုလို့ရှင်းတော့အရှိမနော်ဟိုဒီဟို experience ရှိထားပြီးတော့လူတွေသင်ပေးနေတဲ့ဟာတွေကိုကိုယ်ကလက်တွေ့ဘဝမှာအသုံးချလို့ရတဲ့ဟာတွေဒါပေမဲ့ခုနကပြောတဲ့ certificate ပိုင်း certification ပိုင်းကိုသွားချင်တယ်ဆိုလို့ရှိရင်တော့စနစ်တကျကိုယ်ဘယ်ပိုင်းတွေမှာဘလို့ဟာလုပ်လို့ရမလဲဆိုတဲ့ဟာပေါ့နော်အဲ့ဒါတွေကိုဒီစာလေးလာပြီးသွားပါ resilient ရဲ့ထပ်မှာပါတယ် resilient ရဲ့ flexibility ရဲ့ adaptability ရဲ့ဒါဟာကျမတို့ရဲ့ဒီ bone map ဖြစ်ဖြစ် slow web ဖြစ်ဖြစ် step up ဖြစ်ဖြစ်ပေါ့နော်အဲ့ဟာတွေကကျမတို့တော့အရေးကြီးဆုံးတော့အချက်သုံးချက်ဖြစ်ပါတယ်အဲ့ဒါတွေကိုကျမ message ပို့ပေးပါတယ် thank you ပါโอเคကျေးဇူးပါဟုတ်ကဲ့ဒီဆက်ပြီးတော့ဆွေးနွေးပြပါအဲကျွန်တော်ကအခုနောက်ပြောတော့အရှိမလဲဟိုဒီကိုယ့်ရဲ့ဟို education တော့အားလုံးပဲအနှစ်ပြန်ချုပ်လိုက်ပါတော့မယ်ဟိုအားလုံးကလည်းရှင်းမှာအတန်းနေလဲကြော်ညာသွားပြီဆိုတော့ကျွန်တော်ထပ်ကြော်ညာရင်ဒါကဒီကအတန်းကြော်ညာတာဖြစ်သွားတော့မယ်ဘယ်လိုပဲရှိပေါ့နော်ဒါဒီ၃ဆောင်ကလည်းကိုအပြိုင်ဆိုင်အတန်းကြော်ညာဆိုတော့ဟုတ်ပါတယ်ကျွန်တော်ဒီဆရာစီယာနဲ့ရောမက်ဆေ့ချ်ရတာနဲ့ကျွန်တော်လက်တွဲလုံးလုံးနဲ့ဒီမှာဒါတက်တင်တော်လေဒီအိရှာနဲ့ပတ်သက်တဲ့သင်တန်းတွေကျွန်တော်တို့ပေးနေအောင်เนาะဈေးတွေကသူတို့ပြောတဲ့အတိုင်းပဲပေါ့ဒါလေဒါဟုတ်ပြီအဲ့ဒါဆိုတော့ကျွန်တော်ကတော့အခုလက်ရှိပေါ့เนาะအခုနာပြောရကျွန်တော်အရန်ဒီနေ့မှာကျွန်တော်နောက်ဆုံးမဲနေလဲပြောသွားတယ်ကိုဒီ skill တွေဟိုဖြစ်အောင်ကို self management လို့ဟောတာပြောလိုက်ချင်မှာကျွန်တော်အဲ့မှာတခုကျွန်တော်ပြောစရာကြံသွားမှာဆိုလို့ဟိုဟိုဒီ booming ဖြစ်တာတွေပါလေကျွန်တော်နည်းနည်းလေးတော့ချုပ်ပြီးပြောလိုက်မယ်ဒါပေမဲ့ပြောစရာကြံအောင်တခုကျွန်တော်ရှိရကျွန်တော်အခုနပြောသလိုပေါ့နော်ဒီ education mind ကိုပြောတော့ကျွန်တော်မှလည်းတချို့ပြောကြရရှိရပေါ့နော် education mind ပြောကြရရှိရစမှာကျွန်တော်တကယ်ဒါတော့ကြာအခုတည်းဒီထဲမှာလည်းကျွန်တော်နဲ့ကျွန်တော်သင်တန်းတက်ထားတဲ့ကလေးတွေပါသလိုเนาะကျွန်တော်ဒီအခုကျွန်တော်ဒီ covid ကာလပေါ့နော် covid ကာလမှာလည်းကျွန်တော်ရဲ့ online class တွေကိုကျွန်တော်ဖွင့်ထားတဲ့နေရာမှာ online class တက်ထားတဲ့ကလေးတွေရှိရပေါ့နော်ဆိုတော့ကျွန်တော်တခုဒီအဲ့ရဲ့ဖြစ်စဉ်လေးတခုမျှဝေချင်တာပေါ့နော်ကျွန်တော်စိတ်ထဲမှာအခုနဆရာဆရာမပြောသလိုကျွန်တော်နဲ့ကြောက်သွားတဲ့အနေအထားပေါ့ဆိုတော့သင်ရကျွန်တော်ကိုယ်တိုင်သင်ထားတာเนาะအခုကပြောသလိုဟိုဘာဖြစ်မယ်ညာဖြစ်မယ်တခုမှကျွန်တော်လည်းမပြောတာဘူးဒါပေမဲ့ဟိုတော်တော်များများကျွန်တော်တို့သတိထားဖို့တစ်ချက်ကလေအခုလိုအချိန်မှာဟို learning လုပ်ဖို့အကောင်းဆုံးအချိန်မှန်တယ်ကျွန်တော်လုံးဝလက်ခံတယ်ဒါဒီအချိန်မှာသိတဲ့မြတ်ဘူးတရားတက်တဲ့ရှာဖွေရမယ် learning လုပ်မယ် skill တွေ upgrade လုပ်ရမယ်မှန်တယ်ဒါပေမဲ့အဲ skill တွေ upgrade လုပ်ပြီးသားဟာတခုလေဟို certificate ပေါ့နော်အဲ့လို
ောက်တင်မျိုးဟာငါတော့ HR certificate ရသွားပြီဟာ HR ငါကောင်းကောင်းလုပ်စားလို့ရပြီဆိုအဲ့လိုပုံစံမျိုးပုံစံမဟုတ်ပဲဒီကအများကြီးဆက်ပြီးဟိုပညာရေးတစ်ခုပေါ့နော် admin ဟာငါ admin ပါရသွားပြီဆိုတော့အဲ့လိုမဟုတ်ပဲねတကယ်တော့ကျွန်တော်တို့တကယ်နောက်ပိုင်းခုနပြောသလိုမိုင်းနာပြောသလို scale တွေကိုကျွန်တော်တို့ကြည့်လာရမယ်နော်ဒီ computer စီကျွန်တော်ကြည့်လာမယ် scale set တွေကြည့်လာရမယ်ကျွန်တော်ဒီမှာကျွန်တော်လည်းဒီ HR လည်းဒီတိုင်းမှာပဲကြည့်တော့မှာကြည့်တဲ့အချိန်မှာကျွန်တော်တို့ရှင်းပြောရင်ကျွန်တော်ဘယ်လိုပုံစံလဲဆိုတာကျွန်တော်ကြည့်ရင်ကျွန်တော်တို့ဒါဘာပြောဟိုအခြေအနေဝင်ကြီးကျွန်တော်ကြည့်တတ်တယ်ဆိုတော့အဲ့ဒီအချိန်မှာဘာဖြစ်လာမလဲဆိုတော့ဟို certificate တွေရှင်းမှာပုံကြီးချပြလို့လဲကျွန်တော်တို့အနေနဲ့ဟိုဦးစားပေးစဉ်းစားမှလည်းမဟုတ်ဘူးအချို့ဟိုဖြစ်တော့ဆိုတော့ဒီအပေါ်မှာဘယ်လောက်ထိကိုကဘယ်လိုစိတ်ဝင်စားပြီးဘယ်လိုယူခဲ့လဲဆိုတော့ကိုယ့်ရဲ့ဟိုဒီ certificate ရဲ့နောက်ွယ်ရလေ့လာမှုတွေလည်းအရင်လိုအပ်ပါတယ်ဆိုတော့ဒါရလို့ငါဒါရသွားပြီငါဒီနေရာတွေအလုံးစုထားမယ်လုပ်တွေပြန်ဖွင့်နေခြင်းတော့ဆိုပြီးတော့ဒီဟိုဟိုပတ်ကိုဗစ်ပေါ့နော်ကိုဗစ်ပြီးသွားပြီဗက်ဆင်းပြီးမယ်ပြီးတဲ့ချိန်ဟာငါမှတော့ certificate အရင်ဆိုရင်10000ရှိတယ်အခုမှအဆောင်25000လောက်ရှိနေအဲ့ဒီ25000လောက်ငါပြလိုက်လို့ရှင်တော့ငါအလုပ်ခန့်တော့မယ်ဆိုတဲ့ဟာမျိုးကိုသွားတဲ့ဟာကြောင့်တတိထားဖို့လိုတာပေါ့နော်အဲ့ဒါလေးကိုလည်းလေးကျွန်တော်တို့တတိထားဖို့လိုတယ်ဟိုမလိုအပ်တဲ့ certificate တွေများနေရလဲကိုယ်တော့မကောင်းဘူးဒီလိုအိမ်မဲ့ဟာတကူတကယ်လိလာဖို့လိုတယ်အဲ့ဒါချက်ပေါ့နော်နောက်ဆုံးကတော့ကျွန်တော်အဲ့ဒီကျွန်တော်အနေနဲ့ဟိုဆရာ point တော့မလုပ်သွားတဲ့ဟိုကြံခဲ့တဲ့နည်းနည်းလေးဟို business တွေပေါ့ဒါရှိဒီထဲမှာလည်း business မျိုးစုံရှိနိုင်တယ်ဆိုတော့ကျွန်တော်တို့ခုနပြောမယ်ဆိုတော့ ID ကတော့ဒါအားလုံးကျွန်တော် emphasize လုပ်သွားတော့ပေါ့နော် online ID business တွေ total လာမယ်အဲ့ ID business တွေမှာနောက်တစ်ခုကဘာဖြစ်လဲ consultant ဘုံမင်းဖြစ်လာနေခုနပြောဒီ head of safety နဲ့ပတ်သက်ပြီး safety နဲ့ safety professional တွေမြန်မာနိုင်ငံမှာတကယ်နည်းနေပါလေ safety management system ကျွန်တော်ဆိုဒီ single one လာပြီးတော့ဟိုဟာ the safety management system ကျွန်တော်တက်ထားတယ်နောက်ကျွန်တော်ဒီ single မှာလည်းဒီ safety head of safety ကျွန်တော်လုပ်လုပ်ခဲ့တဲ့အချိန်နေထားတယ်နောက်တစ်ခုဒီမှာဒီဟိုဟာနောက်တစ်ခုကကျွန်တော်ဘာရှိလာနေပြီလဲဆိုတော့လေကျွန်တော်လူတွေလေးအခုဟိုဟာတော်တော်များများဟိုဘယ်လိုပြောရမလဲဆိုတော့ဒီပေါ်မှာနေရင်လည်းကျွန်တော်တို့ဟိုအိမ်ထဲမှာအရန်ကျွန်တော် stay home နေများလာတဲ့အချိန်မှာလူတွေကဘာဖြစ်လာမလဲဆိုတော့ကျွန်တော်အပြင်တွေထွက်ချင်လာကြမယ်အဲ့လူတော်များအပြင်ကိုထွက်လာကြတော့အဲ့ဒီညအဲ့ဒီရဲ့ပေါ့နော်အပြင်ထွက်တယ်ဆိုတော့ဒီလိုကျွန်တော်ခုနပြောသလိုပေါ့နော် sign နေပြန်ထိုင်တဲ့အချိန်မှာတိတ်ကြရကျွန်တော်ပြီးခဲ့တဲ့ first wave နဲ့ second wave ကြားထဲမှာလေကျွန်တော်မိတ်ဆွေတဆိုင်ဆိုင်ကိုကျွန်တော် compare လုပ်ကြည့်ရပေါ့နော်ကျွန်တော်မိတ်ဆွေ sign number တော့မပြောတော့ဘူးပေါ့နော်သူ့ sign လေးကလို intro လေးပေါ့တကယ်ကြကြဝုန်းကျွန်တော်တို့ဟိုတီယတာလို့ထဲထဲမှာ intro ဖြစ်တဲ့ sign ပေါ့နော်ဒါပေမဲ့အဲ့ဒီကိုဗစ်မတိုင်မီအဲ့ဆိုင်အရင်ရောင်းကောင်းတာစဖွင့်တဲ့အချိန်လည်းဖြစ်တော့ဘောနော်ဒါပေမဲ့ကိုဗစ်လည်းပြီးလည်းပြီးတော့သူ့ရှေ့မဆောင်တိုးလေးရဆိုင်ကလို open air ပေါ့နော်အဲ့သူဖွင့်တဲ့အချိန်မှာဟိုအဆိုင်လေးကတော်တော်လေးကြာသွားတယ်ကြာဝဲကိုဗစ်ဖြစ်သွားတယ်ကိုဗစ်ဖြစ်လိုက်ကိုဗစ်လည်းပြီးလည်းအဲ့ first wave လေးလည်းပြီးလည်းပြီးတော့ဟိုကောင်ဘုံလေးကိုထိုးတက်သွားပြီးတော့သူ့ဆိုင်ကလုံးဝလူမကြောက်လာတော့ဆိုတော့တိတ်ကြတဲ့သူတို့လူတွေက indo ကိုအရင်ကြောက်နေပြီအဲ့လိုလွတ်လွတ်လပ်လပ်ကိုသွားခြင်းပြီးနောက်နောက်ကကိုတိတ်ကြတဲ့ရုပ်ကျွန်တော်မြင်တော့ရုပ်ရှင်ရုံတွေပါတိတ်ကြည့်ခြင်းစိတ်မရှိတော့ဘူးဒါတချို့လူတွေတော့မပြောဘူးနော်ကျွန်တော်တို့ဆိုရင်အိမ်မှာရုပ်ရှင်ကြည့်ရလို့ရိုးသွားပြီးမကြည့်ချင်တော့ဘူးအဲ့ဒီအရာလေးကျွန်တော်တိတ်မလုပ်ချင်တော့ဘူးဒါမျိုးလေးတော့နောက်ကျမ်းမာကြီးအတွက်ဟိုလူတွေကျမ်းမာကြီးကိုပို့လောက်လာကြတော့မယ်အခုကဂျင်းမျိုးသတိထားသွားတော့မယ်အဲ့ဒီတော့လေအဲ့ဒီအရာလေးအဆင်ပြေလာနိုင်တယ်နော်နောက်ပြီးတော့ဒီဟိုပေါ့နော်ဒီပန်းကြံနေနော်ဒီဟိုလန်းစကိတ်ပင်းနေဒီဟိုနေတဲ့နေရာတွေကိုသွားလာကြတော့မယ်လူတွေပြီးတော့နည်းနည်းနှီးသွားနိုင်တာကျွန်တော်ခုနပြောသလိုပေါ့နော်ဒီအခုတော့ကျွန်တော်လေကြောင်းလောက်ကဆိုလဲဒါတော်တော်လေးဟိုနှင်းနိုင်သေးတယ်ဘယ်သူမှတိကိုဗစ်ပြပြချင်းလင်းစီးရတဲ့နေဘယ်မှရှိနိုင်သလိုနောက်တစ်ခုကဒီ show ဟို change မလုပ်ထားတဲ့ old fashioned run နေတဲ့ဟို business တချို့လည်းဟိုကဖြစ်သွားနေဒီရှင်းမှာ structure ကိုပြန်ပြင်သင့်နေပြီနောက်တစ်ခုကဒီ new startup တွေကတော့တိတ်မြင်မြတ်စားတော့မရှိပါဘူးသူများနိုင်ငံတွေမှာတော့ဒါတိတ်စမ်းစမ်းပြတော့မရှိဘူးအခုနောက်ပြောသလိုပေါ့နော် online delivery ကိုရန်ကောင်းလာပြီနောက်တစ်ခုကဘာဖြစ်လာနိုင်နေလဲဆိုတော့ကျွန်တော်တို့ဒီဟိုပေါ့ဒါဟိုဖြစ်လာနိုင်ကြီးရှိတာကျွန်တော်ဂျပန်တို့ဘာလို့ဆိုအရင် used to ဖြစ်နေပြီကျွန်တော်တို့ဒီဟို MRT တို့ဘာလို့ဒီဟိုယထာပူရာယုံတွေမှာကျွန်တော်တို့ကဘာလို့ poster လို့ကြော်ညာလို့ပုံစံလေးနဲ့ QR code တွေကတ်ထားပြီးတော့အဲ့ဒီမှာဟို City Mart တို့ဘာလို့ချဲ့ထွင်လာနိုင်တဲ့အနေထားတွေအဲ့ဒီ QR code ဖတ်ပြီးတော့အဲ့ဒီပေါ်နေ online နေအခု delivery မှာဆိုမှာပြီးရင်အဲ့ဒီကောင်ကအိမ်ကို delivery ရောက်နေတာအိမ်ကိုအိမ်မှာသူတို့ဟိုဟာလေးနဲ့ထားပြီးအဲ့ delivery ရောက်နေတာ online မှာပချစ်ဒါဟာမျိုးတွေလည်းဖြစ်ကောင်းဖြစ်လာနေတယ်ဆိုတော့ဒါမျိုးတွေလည်းဟိုဟာတွေကအချိန်ကိုအရန်စစ်ဖြစ်လာပြီးတော့အဲ့ business တွေ online သွားတဲ့ဟာတွေကပိုပြီးများလာနေတဲ့အနေအထားတွေရှိတယ်နောက်တစ်ခုကအဲ့မှာကျွန်တော်ပြောတယ် mobile ဒီ mobile နဲ့သွားတဲ့ဟာတွေတနည်းအားဖြင့် stable ပေါ့တော့သူတို့တနည်းလှည့်ပြီးသွားမယ် business မျိုးတွေလည်းသူတို့အသက်ဆန်းနေဖြစ်လာနိုင်တယ်ဘာလို့လဲတခုဒီနေရာမှာဖြစ်တယ်ဆိုတော့သူတို့တနည်းအားကိုရွှေ့ရမှာချက်ချင်းရွှေ့လို့ရတယ်ဟိုအရှင်နေကျွန်တော်ဟိုဖြစ်လာနေတဲ့ဟာတွေဖြစ်လာနေနောက်တစ်ခုက control လုပ်နိုင်မယ့်ဥမာဝန်ထမ်းတွေကိုစုစုစည်းထားနိုင်မယ် dormitory လို့ဟာမျိုးလေးတွေ business မျိုးလေးတွေဒါလေးတွေလည်းကျွန်တော်တို့ဟိုတော်တော်လေးဟို
booming ဖြစ်လာနိုင်ပါတယ်ဒါဒါဟို startup အသစ်တွေဖြစ်လာနိုင်တယ်ဆိုတော့အခုကတော့ရှင်းမှအခုနမိုင်းနေတာပြောတော့ကျွန်တော်တို့တွေက guest လောက်ကြည့်တာဗောနော်ဒါတွေကဟိုသူများနိုင်ငံတွေမှာကျွန်တော်မြင်ခဲ့တဲ့ဒီဒီတွေ့မြင်ခဲ့တဲ့ knowledge တွေနဲ့ကျွန်တော်အဒီကျန်တဲ့လူတွေလည်းကျွန်တော်တို့က guest တယောက်နဲ့တယောက်ကတူမှာမလို့မဟုတ်ဒါပေမဲ့အဲ့ဒါတွေကိုကျွန်တော်သုံးသပ်ပြီးတော့ကျွန်တော်ဒါဖြစ်လာနိုင်ရေးရှိတယ်အခုကိုယ့်လုပ်ငန်းတွေကဒီလုပ်ငန်းတွေမှာရှိတယ်ဒီလုပ်ငန်းလမ်းကြောင်းကိုတည့်ထားပြီးပြင်ဆင်ထားရှိတာပြင်ဆင်လို့ရတယ်ဗောနော်အခုနောက်ပြောရဲ health and safety facilitator တွေ consultant တွေကျွန်တော်လိုကဒီမှာဆိုရင်တက်ဆိုင်ရပါတော့ consultant ကျွန်တော်တို့ဆို HR consultant ရှိရကိုဟိုရဆိုရင်အဲဆရာစီရဆိုတာ admin ပေါ့နော်ကျွန်တော်ကိုကနေကိုဟိုပါပြတာအဲ့လိုပဲအာဒီ safety နဲ့ပတ်သက်တဲ့ safety advice ပေးနိုင်တဲ့ဒီကောင်ရှိမယ်နောက်ဒီဟို health safety နဲ့လုပ်နိုင်တဲ့လူရှိမယ်အဲ့လိုလူကြီးကိုကောင်းကောင်းဟိုပါပြပြီးတော့ဒါကိုယ့်ရဲ့ structure ကိုပြန်ပြီးတော့ reform ပြန်လုပ်တင်တယ်လို့ကျွန်တော်အနေနဲ့အာအကြံပြုပြီးတော့ကျွန်တော်နှိမ့်ချုပ်ခြင်းပါတယ်ကျေးဇူးတင်ပါတယ်ဆိုဒီအပိုင်းလေးကကျွန်တော်ဆွေးနွေးဖို့တော့မဟုတ်ဘူးနော်ဟို post covid လေးကျွန်တော်ကအရှိမကစောစော predict လုပ်ပါတယ်ဟိုဆံမယတနာကတော့ဘလို့အချိန်ဒီမှာပဲဖြစ်ဖြစ်ကျွန်တော်တို့မဖြစ်မနေဟိုလိုက်နာဆောင်ရွက်သင့်တဲ့ဟာလေးရင်ထဲထည့်ထားမယ်အကြောင်းချက်လေး၃ချက်ပြောသွားတာရှိတယ်ပေါ့နော်ဆိုဒီ post covid မှာကျွန်တော်တို့တကယ်တကယ်ဆိုလို့ရှိရင်လှုပ်ရှားရီအများကြီးရှိလာပါလိမ့်မယ်ဆိုတော့ကျွန်ပုံလေးမှာလည်းဒူးမိုးလေးပြထားပါတော့နော်အဲ့တော့လှုပ်ရှားရီလည်းအများကြီးရှိလာပါလိမ့်မယ်အဲ့ဒီအထဲမှာမှ business owner တွေလည်း business owner side ကနေလှုပ်ရှားရီတို့လုပ်ငန်းတွေစီစဉ်ပါလိမ့်မယ်ဆိုတော့အများစုကကျွန်တော်တို့ဒီဟို business owner နဲ့ employee နဲ့ဘယ်သူပိုများလဲဆို employee ပိုများတာဒါထုံးစံပဲပေါ့နော်ဆိုတော့ဒီမှာ employee တွေလည်းကျွန်တော်ဗာလေးအကြံပြုခြင်းလဲဆိုလို့ရှိရင်ရှိမှာတော့ကျွန်တော်တို့ဒီလက်ရှိကြုံတွေ့နေရတာဒီအနာဂတ်အတွက်ဖြည့်ရှင်းရမယ့်ဟာဒီအနာဂတ်အတွက်ကျွန်တော်တို့က predict လုပ်ထားတဲ့ခံမှန်းချက်လေးကိုကျွန်တော်တို့ကပြောသွားတယ်တို့တော့ကျွန်တော်တို့ခံမှန်းချက်တွေဒီ 100% မှန်မယ်လို့တော့ကျွန်တော်တို့လည်းအမှခံလို့မရဘူးဆိုတော့အနာဂတ်ကာလမှာကျွန်တော်တို့ဒီကိုယ့်ရဲ့ capacity ကိုမြင့်တင်ဖို့တွေကျွန်တော်ရှိလာပါလိမ့်မယ်မဖြစ်မနေလည်းမြင့်ရပါလိမ့်မယ်အဲ့တော့ကျွန်တော်ဘာလေးအကြံပြုချင်လဲဆိုရင်ဥပမာလက်ရှိကကျွန်တော် HR admin ကိုပဲကျွန်တော်တို့နှစ်ယောက်ပါတဲ့ခါကျအဲ့ဒါလေးပဲပြောပါမယ်အရင်တော့ HR တယောက် HR manager တယောက်ခေါ်တယ် admin manager တယောက်ခေါ်ပြီးတော့အလုပ်လုပ်တဲ့ပုံစံကနေပြီးတော့မှ HR ကော admin ကောလုံနိုင်တဲ့လူကိုခေါ်တဲ့ပုံစံတွေကျွန်တော်တို့ဖြစ်လာပါလိမ့်မယ်လက်တလောမှာလည်းဖြစ်တဲ့ဟာတွေကရှိနေပါလိမ့်မယ်နော်အဲ့တော့အရင်တော့ HR manager တယောက်ခေါ်တယ်ဆိုပါစို့သူ9သိန်းပေးမယ်10သိန်းပေးမယ် admin manager တယောက်9သိန်းရှိတယ်နှစ်ယောက်ပေါင်း15သိန်းလောက်နဲ့ကျွန်တော်အလုပ်ခန့်ဆိုတော့အခုကျတော့မဟုတ်တော့ဘူးအဲ့လား admin ရောလုံနိုင်လားဥပမာလာလျှောက်တော့ HR ပဲဒါပေမဲ့ admin လုပ်ငန်းတွေတိုင်းတိုင်းရှိတယ်အဲ့ဒါကိုတွဲလုံနိုင်မလား10သိန်းပေးမယ်ဖြစ်လာပါလိမ့်မယ်။လက်ရှိလည်းဖြစ်ပါလိမ့်။အဲ့လိုပဲ admin ရောမင်း HR ဘက်ကအဲ့ payroll လေးအတန်းတန်းစီဆိုမင်းမကင်တက်ဘူးလား policy လေးရောပါလိမ့်ရောမလုပ်တတ်ဘူးလားဆိုပြီးကျွန်တော်လာပါလိမ့်မယ်။ဆိုတော့ကျွန်တော်တို့ဘာလို့မြင်လဲဆိုလို့ရှိရင်အရင်တော့ကလိုမျိုး specialize တစ်ခုပေါင်းသွားနေရင်းကနေပြီးတော့မှ multi task သွားနိုင်တဲ့လူတွေကိုဦးစားပေးတဲ့ပုံစံတွေကျွန်တော်တို့ပြောင်းလာပါလိမ့်မယ်။ဆိုတော့အဲ့ဒီအချိန်မှာ multi task မသွားနိုင်တဲ့လူတွေကနောက်မှခြံခဲ့ပြီးတော့ခြံတဲ့လူတွေကရှေ့တက်သွားပါလိမ့်မယ်။ပုံဝင်လေးလေးပြောရလို့ရှိရင်အနာဂတ်ကာလဒီလုပ်ငန်းရှင်တွေဘက်ကခေါင်းခေါက်ပြီးရွေးနေရတဲ့အနေအထားဖြစ်ပါတယ်။ဆိုတော့အဲ့ချိန်ကျမှငါတို့ဈေးနှိမ်နေတယ်လို့မတရားဟွာဖြစ်တယ်လို့ဘာဖြစ်တယ်လို့ကျွန်တော်တို့ပြောလို့ကျွန်တော်တို့ပြောနေတာပဲဖြစ်ပြီးတော့ကျွန်တော်တို့နောက်မှကြံခဲ့ပါလိမ့်မယ်။ဆိုတော့ကျွန်တော်တို့ပရိသတ်တွေကျွန်တော်တို့အပွဲတွေကိုအကြံပြုချင်တာဒီကိုလက်ရှိလုပ်နေတဲ့ professional နဲ့ဆက်ဆက်တဲ့တခြားဘာ professional ရှိလဲရှိတဲ့ဟာလေးတွေဆက်ဆက်ပြီးတော့လေ့လာပါသင်ယူပါစီးပူးပါလို့ကျွန်တော်အကြံပြုချင်တယ်။အဲ့လိုဒီလိုလေ့လာစီးပူးတဲ့နေရာမှာလည်းရှေ့မှာဆံမရေနာတို့ဆရာတင်တို့ပြောသွားသလိုပဲ certificate collection လုပ်တာမျိုးတွေမဖြစ်စေချင်ပါဘူး။MBA တက်လို့ငါဘာဖြစ်မယ်လို့ပြောလို့မရပါဘူးတချို့တွေ MBA တက်ပြီးမှစီးပွားတက်သွားတော့ပုံကူများလည်းရှိပါတယ်ဘာလဲဆိုတော့သူတို့တလွဲတွေးသွားလို့ MBA ကိုစော်ကားတာမဟုတ်ဘူးเนาะတလွဲတွေးသွားလို့တလွဲအသည့်တွေနဲ့သွားလောက်တဲ့အကြောင်းပြဿနာဖြစ်တာပါဆိုတော့ဒီဟာလေးတွေလည်းတစ်ချက်သတိပြုစေချင်ပါတယ်နောက်တစ်ချက်ကကျွန်တော်တို့ဒီနေ့ဆိုတာ3နာရီလောက်ရှိတယ်ကျွန်တော်3ရက်ပေါင်းပြီးတော့ဒါကျွန်တော်တို့အချိန်တွေကိုဖဲ့ပြီးကျွန်တော်တို့ဆွေးနွေးပေးတာပါเนาะဆိုတော့အခုလက်တလောကျွန်တော်တို့က online မှာပညာဒါနသင်တန်းတွေအများကြီးရှိတယ်တော်တက်ပါလေးလာပါစီးပူပါသို့တော်ကိုယ့်ရဲ့ကိုယ်ပိုင်ဉာဏ်နဲ့ပြန်ပြီးချင်းချိန်ပါအဲ့ဒီမှာပြောလိုက်တဲ့ဟာတွေက everything is right လားတချို့ဟာလေးတွေမှားနေတာလွဲနေတာရှိလားပြန်ပြီးတော့ကိုယ့်ရဲ့နှီးစက်ရာကိုယ့်ရဲ့ဆရာသမားတွေနဲ့ပြန်ပြီးတော့မေးမြန်းစုံစမ်းပြီးတော့ဆွေးနွေးပါအဲ့တော့တခုပဲအကြံပြုချင်ပါတယ်ဘာပဲလေးလာလေးလာကိုယ့်ရဲ့ကိုယ်ပိုင်အသိဉာဏ်နဲ့ဆင်ခြင်ဆုံးဖြတ်ပြီးတော့လေးလာစီးပူပြီးတော့ခံယူတာမျိုးလေးကိုဖြစ်စေချင်ပါတယ်နောက်တစ်ချက်certificate တွေစုတာမျိုးမဖြစ်စေချင်ပါဘူးဆိုတော့အဲ့ဒါလေးလည်းတစ်ချက်သတိပြုပါအဲ့တော့ကျွန်တော်တို့ဒီကတော့အတက်နိုင်ဆုံး quality education ဖြစ်ဖို့အတွက်ကိုပဲအကြံပြုပါတယ်အဲ့ဒါလေးကိုပဲဂရုစိုက်ပြီးတော့ဆောင်ရွက်ပေးစေချင်ပါတယ်အဲ
ဟိုဟာနေ strategic agenda လေးနဲ့ပတ်သက်ပြီးတော့မေးထားတာ၄ရှိလို့အဲ့ဒါလေးကို roughly လေးနည်းနည်းလေးပြောပြပေးပါမယ်နော်ဟုတ်ရရကျွန်တော်ပြောလိုက်ပါလေဟုတ်အဓိကတော့ဒီ strategic မှာဆိုလို့ရှိရင်ကျမတို့ကတော့ဟိုအလုပ်တစ်ခုလုပ်တယ်ဆိုလို့ရှိရင်ဒါပေမဲ့နောက်ထပ်တစ်ခုထပ်ပြီးတော့ဒီ strategic planning ကိုမပြောခင်မှာပေါ့ strategic planning ကတော့ပြောရတာအရင်ပြတယ်ဆရာကပြောသွားသလိုပဲ competency framework လို့ပဲနော်ဒါကျမတို့နောက်ထပ်ကောင်းစဉ်တစ်ခုအနေနဲ့တော့တည်သင့်တယ်ထင်တယ်နော်ဆရာအဲ့တော့ဒီအဓိကတော့ကျမတို့ဘာလုပ်မလဲဆိုတော့အဓိကတော့ where we are ဟုတ်လား zoom link နဲ့မှာစတင်နေပါတယ်တော့မပြောနဲ့เนาะ where we are လို့နေလိုက်လို့ရှင်ဘယ်နေရာမှာကိုရောက်နေရလဲကို business ကဘယ်နေရာမှာရောက်နေရလဲကိုရဲ့ဒီပညာရေးပိုင်းနဲ့ပတ်သက်ပြီးတော့ကိုရက်တည်နေတဲ့အနေအထားဘယ်နေရာရောက်နေရလဲကိုရဲ့ professional skill set ကဘယ်နေရာကိုရောက်နေရလဲနောက်တစ်ခုက where we are ကိုရင်ဘယ်ဟိုသွားမှာလဲအားလုံးဘယ်ဟိုသွားမှာလဲเนาะဘယ်ဟိုသွားမှာလဲဆိုတဲ့ဟာကိုလည်းစဉ်းစားရမယ်နောက်တစ်ခုက how wegonna get there ပေါ့နော်ကိုဘယ်ဘလို့ဒီနေရာကိုရောက်အောင်သွားမလဲဆိုတဲ့ဟာလည်းအရေးကြီးတယ်။နောက်တစ်ခုကအဲ့ဟာတွေလုပ်နေတဲ့အချိန်မှာမရှိအောင်မလဲဆိုတော့ကြတော့အရေးကြီးတဲ့ကိစ္စကဘာလဲဆိုတော့ကြတော့ငါတို့ဒီနေရာကိုရောက်ရောက်နေရလားရောက်ကောရောက်နိုင်ရလားဆိုတဲ့ဟာကိုပြန်ပြီး monitor ရဲ့ evaluation လုပ်ဖို့လည်းလိုပါတယ်။အဲ့တော့ဒါကတော့ strategic planning ကိုစတဲ့ first step ပဲရှိပါသေးတယ် step ပဲရှိသေးတယ်။အဲ့ဒါပြီးသွားရင်ကျမတို့ကဒီဟာလေးကိုစပြီးသွားပြီဆိုတဲ့အချိန်ကျဘာတွေထပ်လာအောင်လဲဆိုတော့ကျတော့ကျမတို့ environmental scan လုပ်တဲ့ဟာတွေเนาะကိုယ့်ရဲ့ပတ်ဝန်းကျင်ကလူတွေအကုန်လုံးလိုက်ပါလာမှာလားဒီ strategic planning လုပ်တဲ့အခါကျရင်လိုက်ပါလာမှာလားဆိုတဲ့ဟာလေနောက်တစ်ခုက SWOT analysis ဆိုတာလူတိုင်းကြားလို့ရလိမ့်မယ်ဟုတ်လားဒီ SWOT analysis ကိုကိုယ့်ရဲ့ business ပဲဖြစ်ကိုယ့်ရဲ့ individual ပဲဖြစ် SWOT analysis လုပ်ရတဲ့ဟာတွေရှိတယ်နောက်တစ်ခုက vision mission core value တွေသတ်မှတ်တဲ့ဟာတွေရှိတယ်နော်အဲ့ဒါတွေ vision mission core value တွေကိုယ့်ရဲ့ organization အတွက်ကိုကိုယ့်ကိုယ်တိုင်ရဲ့တကူစာအတွက်ကို vision mission core value သတ်မှတ်ထားရရှိတယ်။ကျွန်မ page မှာအဲ့ကိုယ့်ရဲ့ဟို individually ကို value ကိုဘယ်လို set up လုပ်လဲဆိုတဲ့ဟာ value လို့ပြောလိုက်လို့ရှိရင်လူကကိန်းကနဲ့တွေရေဆုံးမြင်တာနော်။ no not ကိန်းကနဲ့နော် 00 တွေအရင်အများကြီးရှောက်မှမြင်တယ်။ကိုယ့်ရဲ့စံနှုန်းကို life ကိုဘယ်လိုစံနှုန်းနဲ့သွားမလဲဆိုတဲ့ဟာလေ။အဲ့ဒါမျိုးပေါ့နော်။အဲ့တော့ကျွန်မတို့ဒီ value တွေရှိမယ်။နောက်တစ်ခုက objective တွေကိုယ့်ရဲ့ organization ကို objective စီတီချချပြီးတော့ကြတော့နောက်ပြီး tax metric လုပ်တဲ့ဟာတွေကိုယ့်ရဲ့ tax တွေကိုဘယ်သူ့ကိုဘယ် level ဘယ်သူ့ကိုပေးပြီးတော့ဘယ်ဟာကိုဘယ်လိုမျိုးဟိုကျမတို့ကဆုံးဖြတ်ချက်ချမလဲဆိုတဲ့ဟာမျိုးတွေဒါမျိုးတွေပါတယ်နောက်တစ်ခုက implementation လုပ်ပြီးတော့ကြတော့ alignment ပြန်လုပ်တဲ့ဟာတွေပါတယ်အဲ့တော့ဒီလောက်များတဲ့ဟာတွေကိုကျမတို့ကအခုခဏလေးနဲ့ပြန်ဖြည့်လို့မရပါဘူးအဲ့တော့ဒါကတော့သဘောတရားအနေနဲ့ဒီလောက်ပါတယ်ဒီလောက်ပါတယ်ဆိုတာနောက်ထပ်တစ်ခုထပ်ပတ်ထားမှာကိုကြီးဘလောက်ပဲ strategic planning မလုပ်လို့အဲ့ plan အတိုင်းကို 100% ဘယ်တော့မှမထွက်ပါဘူးဘယ်တော့မှမထွက်တဲ့အချက်ကြောင့်ကျွန်တော်တို့အမြဲတမ်း check and balance လုပ်နေဖို့လိုတယ်။အဲအဲ့ဒါကြောင့်မို့ကျွန်တော်တို့ဒီ organization ကြီးတွေမှာဆိုလို့ရှိရင်၄လမှတစ်ချိန်ပြန်ပြီးတော့ကြတော့ကျွန်တော်တို့ quarterly လိုက်အဲပြန်ပြီးတော့ကြတော့ဟိုဘယ်လိုပြောမလဲ monitor ရဲ့ evaluation လုပ်တယ်၆လမှတစ်ချိန်လုပ်တဲ့လူတွေလုပ်တယ်ဒါမှမဟုတ်လို့ရှိရင်တစ်နှစ်မှတစ်ချိန်လုပ်တဲ့လူတွေရှိလုပ်တယ်ပေါ့နော်ဒါပေမဲ့ strategic planning ကိုစဆွဲပြီးဆိုတဲ့အချိန်ကြောင့်လို့ရှိရင်ကျွန်တော်တို့3 to 5 years ဆွဲကြတယ်တချို့ဆိုလို့ရှိရင် Japan နိုင်ငံမှာ20 years တိဆွဲနေကြရတယ်ရှိတယ်ဒါပေမဲ့လူတွေကတစ်ခါကြရင်ပြောဟာတော့ what will happen next တော့မသိတဲ့ဟာကိုလည်းဘာလို့ခုဒီလိုမျိုးဆွဲမှလဲဆိုမဟုတ်ဘူးเนาะကျွန်တော်တို့ကအသေးစားစနစ်ဆွဲထားမှာခုနကပြောတဲ့အဲဒီ contingency နဲ့ပတ်သက်တဲ့ plan နေလို့ plan B တွေ plan A တို့ဒီထဲမှာအကုန်လုံး strategic planning နဲ့မှာအကုန်ပါသွားမှာဘယ်လိုဖြစ်လာရင်ဘာလုပ်မယ်ဘယ်လိုဖြစ်လာရင်ဘာလုပ်မယ်ဆိုတဲ့ဟာတွေเนาะပါသွားမှာဖြစ်တဲ့အတွက်ကြောင့်မို့ဒီ strategic planning ကိုကျွန်မညွှန်ဝေချင်တာတော့ဒီလောက်ပါပဲအဲနောက်ထပ်တော့ကျွန်တော်တို့အခွင့်အရေးရှိလို့ရှိရင်ကျွန်မတို့လည်းအချိန်ရမယ်ဆိုလို့ရှိရင်ထပ်ပြီးတော့ကျွန်တော် topic တစ်ခုအနေနဲ့ထပ်ဆွေးနွေးပေးပါမယ်เนาะဟုတ်ကျေးဇူးပါဟုတ်ဟုတ်ဓာတ်ပုံလေးတော့ကြီးလိုက်တယ်အားလုံးရမ်းချောကြရတယ်နောက်တစ်ခေါက်ကြောက်လို့ရှိရင်လူတွေတွေ့မယ်เนาะ okay ကျေးဇူးပါဟုတ်ဟုတ်ကဲ့ပါမယ်နော်ဆိုတော့ကျွန်တော်တို့ဆွေးနွေးသွားတဲ့အနေအထားလေးတွေမှာဟိုလိုအပ်ချက်လေးတွေလွဲချော်တာလေးတွေရှိရင်လည်းကျွန်တော်တို့ရဲ့လိုအပ်ချက်ပဲဖြစ်ပါလိမ့်မယ်ကျွန်တော်တို့ရဲ့မှားယွင်းမှုပဲဖြစ်ပါလိမ့်မယ်ဒါကကျွန်တော်တို့ပြောတာဖြစ်တဲ့အတွက်ကျွန်တော်တို့ရဲ့တာဝန်ပါဆိုတော့တချို့ကျွန်တော်တို့လလန်းမမီတဲ့ကိစ္စရပ်တွေလည်းအများကြီးရှိနိုင်ပါသေးတယ်ဘာလို့ဆိုတော့ဒီဟာတွေကဒါကြီးဟိုများပြားကြေပြန်းတဲ့ကိစ္စတွေရှိတဲ့အခါကျတော့အဲ့ဒါလေးဟိုဖြစ်ပါတယ်ဆိုတော့အဲ့ဒါလေးကကျွန်တော်တို့ဘက်က request လုပ်တာပါကျွန်တော်တို့ဘက်ကလိုအပ်ချက်ကောင်းအရှိတရာတွေရှိပါလိမ့်မယ်ရှိလည်းရှိမှာပါတော့ကျွန်တော်တို့လည်း perfect person တွေမဟုတ်ဘူးဆိုတော့လေဆိုတော့နောက်တစ်ခေါက်ကျွန်တော်တို့အဲအားလုံးလည်းသိကျင်မဲ့ဟာမျိုးအားလုံးနဲ့လည်းအကျုံးဝင်တဲ့သက်ဆိုင်တဲ့ကိစ္စလေးကိုကျွန်တော်တို့တသက်အစီအစဉ်လေးတစ်ခုထပ်လုပ်ပါအောင်မယ်လုပ်ပြီးလို့ရှိရင်ဒီလိုမျိုးလေးကျွန်တော်တို့ထပ်ပြီးတော့စီစဉ်ပါမယ် okay ပါအဲ့ဒါဆိုရင်ကျွန်တော်တို့ဒီဆွေးနွေးတဲ့ပွဲလေး webinar လေးကိုကျွန်တော်ဒီလောက်နဲ့ပဲကျွန်တော်တို့ရပ်လိုက်ပါမယ်ဆိုဟိုဝိုင်းပြီးတော့ participate လုပ်ပြီးတဲ့ဒီ audience အားလုံးကျေးဇူးများကြီးတင်ပါတယ်အားလုံးပဲ covid ကာလမှာကိုကျမ်းမှာစိတ်ချမ်းသာစွာနဲ့ရှိနိုင်ကြပါစေ။ကျေးဇူးအများကြီးတင်ပါတယ်။